မင်္ဂလာပါတီချေအားတော့ဒဂုံတက္ကသိုလ်ယောဂဗိဒဌာနမှာဂတိကဒေါက်တာရေးတော်ဖြစ်ပါတယ်ဒီကနေ့ပို့ချမဲ့သင်ခန်းစာကတော့ယောဂဗိဒအထူးပြုဒုတိယနှစ်ကျောင်းသူကျောင်းသားတွေအတွက်ရည်ရွယ်ပြီးမော်ဂျူးနံပါတ် board 2107မော်ဂျူးနေ NGO span 2ပို့ချသွားမှာဖြစ်ပါတယ် family ဘစ်ဂနိုလေးစီကျောင်းဖြစ်ပါတယ်ဘစ်ဂနိုလေးစီ family ထဲမှာမလွာဖက်တန်ဧကရေအစရှိတဲ့အပင်တွေပါဝင်တဲ့မျိုးရင်းဖြစ်ပါတယ်ဒီမျိုးရင်းမှာဆိုလို့ရှိရင် general 109ခန့်နဲ့မျိုးစိတ်950ခန့်ရှိပါတယ်ဒီအပင်တွေရဲ့ distribution ကတော့ south america တချို့သော genus တွေကတော့ tropical america မှာပေါက်ရောက်ပါတယ် american နဲ့ african မျိုးစုတော်တော်များများကတော့ introduced species တွေဖြစ်ပြီးအခုဆိုလို့ရှိရင် naturalized ဖြစ်လာပါပြီ Tycho Marsden, St. Jude Bay, Gangalia Pinnatura, Sausage Tree, Daria Solution, Indian Cot Tree, Kusu, Indian Species, Chinibabi. Happy Nina Jimel Solution, the family of Pin and Yazua, trees, a pinji, tepare, strap, chome, and Ninele, Shibare. Chome and Yazua, rock, libels, de Nine Tepare. အပင်ကိုတွေ့တဲ့အခါမှာသူတို့တွေဟာ dendrites တွေဒါမှမဟုတ်လို့ရှိရင် trinels တွေနဲ့ cliver လောက်ကြပါတယ် root clivers အနေနဲ့ကတော့ရှားပါတယ် dendrite clivers တွေဟာ pyrosagio pignonia မှာဆိုလို့ရှိရင်ဒီပင်တွေဟာ dendrite cliver တွေဖြစ်ပါတယ် trinels တွေအနေနဲ့ဆိုလို့ရှိရင် tycomaradican tycomaria pandura မျိုးတွေဖြစ်ပါတယ် Campasi radicans ဆိုလို့ရှိရင်အပင်ကိုတွေ့တတ်တဲ့အခါမှာ aerial root တွေကူညီနဲ့တွေ့တတ်တာကိုတွေ့ရမှာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်သူ့ရဲ့တန်တွေးတွေနဲ့ကုတ်တွေတာလေးတွေကိုပြသထားခြင်းဖြစ်ပါတယ်။ Pycnonesia stand တွေက hard မှာကျောပါတယ်။ woody တစ်မာသားဖြစ်ပြီးတော့ branch ခိုင်းဖြာမှုရှိပါတယ်။ clivers တွေ trinels တွေ root flap နဲ့တန်ထရေးကလိုက်ဗာစတီမှာတော့သူ့ရဲ့သစ်သားကဝိဖြစ်တာကိုတွေ့ရမှာဖြစ်ပါတယ်။ Twinny plants တွေမှာဆိုလို့ရှိရင်ဒီ family ရဲ့ထူးခြားတဲ့အချက်ကတော့သူတို့ဒီ stand တွေရဲ့ anatomy ကိုကြည့်မယ်ဆိုလို့ရှိရင် anomalous secondary သစ်ကနေရှိတာကိုတွေ့ရမှာဖြစ်ပါတယ်။ဆီယမ်မဒီမှာပုံနေနဲ့ပြသထားခြင်းဖြစ်ပါတယ်။အရွက်တရားဆိုလို့ရှိရင် opposite ရွက်ဆိုင်ထွက်ပါတယ်။ compound pinnate ငှက်မွေးသဏ္ဍာန်ရွက်ပေါင်းတွေဖြစ်ပြီးတော့ age distribute ရွက်ဆွဲမရှိပါဘူး။အကယ်၍ဆီယမ်မတို့ရွက်ဆွဲရှာမယ်ဆိုလို့ရှိရင်ဒီအရွက်တွေရဲ့အရင်းမှာရှာရမှာဖြစ်ပါတယ်။ရှာတဲ့အခါမှာလည်းအပင်ရဲ့ဂိုင်းနုနယ်စင်မှာရှာရမှာဖြစ်ပါတယ်။ရင့်သွားမှာဆိုလို့ရှိရင် stipu ကကျေသွားတာနဲ့ရောသွားရောထွေးနိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်။တခါတရံမှာဒီလိုမျိုးပင်းနှိပ်ကိုပဲ2 to 3 time ပင်းနှိပ်အနေနဲ့တွေ့ရမှာဖြစ်ပါတယ်ဒီမှာဥပမာဖော်ပြထားတဲ့အထက်ကဒီအရွက်ကတော့ကြောင်ရှာရဲ့အရွက်ဖြစ်ပါတယ်ဒီမှာဆိုရင်ပင်းနှိပ်ထဲမှာထပ်ပြီးတော့ရွက်မွာလေးတွေ2 to 3 time ထွက်တာကိုတည်တာမှာကိုတွေ့ရမှာဖြစ်ပါတယ် dendrites dendrites တွေအားဆိုလို့ရှိရင် leaf dendrites အနေနဲ့ပို့ပြီးတော့တွေ့ရများပါတယ်Pinonia မှာဆိုလို့ရှိရင်တန်တွေးတွေဟာ grapple like ပုံစံဖြစ်ပြီးတော့ဒီလို claws လေးတွေပုံစံနဲ့ခြေချောင်းလေးတွေလိုဖြစ်ပြီးခြေကုပ်ယူတာကိုတွေ့ရမှာဖြစ်ပါတယ်ပန်းကင်ကိုကြည့်မယ်ဆိုရင်ပန်းကင်တွေဟာ racemo မျိုးအဆုံးမရှိပန်းကင်ဖြစ်ပါတယ်ဆိုင်မျိုးအဆုံးရှိပန်းကင်တွေလည်းရှိတတ်ပါတယ်ဘာကြောင့်လဲဆိုရင် Pycnonesia family like ပြောရတဲ့ကြောင့်ဒီ family ထဲမှာ genus တွေအများကြီးရှိမှာပါဒါကြောင့်မလို့ racemo လည်းပန်းကင်ရှိနိုင်သလိုဆိုင်မျိုးလည်းရှိနိုင်ပါတယ်ပန်းကင်တွေကိုကြည့်မယ်ဆိုရင် Dicarcher main exit နှစ်ခုကနေပန်းကင်ထွက်တာတွေရှိသလို Helicoids တပတ်သက်ဖြာတာဓမ္မမို့ spiral အနေနဲ့ cymes တွေဖြစ်တတ်ပါတယ် panicles or Dicarcher or cluster racemo ပေါင်းတွေဖြစ်ရင်ဖြစ်မဖြစ်ရင် cluster ပန်းတွေအစုလိုက်ပွင့်တာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုရင် African tulip ကိုဒီကျဲပြထားတာပါဒါဆိုလို့ရှိရင် Saint Jude ပါဒီဘက်ကဆိုလို့ရှိရင် Egret ပင်ကိုပြထားခြင်းဖြစ်ပါတယ်ပန်းမွင့်ကိုကြည့်မယ်ဆိုရင်ပန်းမွင့်နေရာရှိုးပြီးတောက်ပပြီးလှလှပပရှိပါတယ် Zygomorphic နှစ်ချမ်းပဲညီပါတယ်ဒီပန်းမွင့်တွေကိုကြည့်မယ်ဆိုရင်ဆီယမားကဒါလေးကိုစက်ဝိုင်းလိုသဘောထားပြီးဖြတ်ကြည့်မယ်ဆိုလို့ရှိရင်ဒီလိုအချမ်းနဲ့သာနှစ်ချမ်းသာညီတာကို
တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့အချိုးမညီတဲ့နှချမ်းမဲညီတဲ့ Zygomorphic Flower ပါ Bisexual သူ့မှာအန်တာလည်းရှိပါတယ်။ Kinesian လည်းရှိတဲ့အတွက်ကြောင့် Bisexual လို့သုံးပါတယ်။ Hypogynous အမြင့်တီမာဖြစ်ပါတယ်။အမြင့်တီမာဆိုတာ Ovary သည် Superior ဖြစ်ပြီးတော့ကြံတဲ့ Flora သုံးခုသည် Floral Bud သုံးခုသည်အနေအင်္ဂါဖြစ်တဲ့အတွက်ကြောင့် hypogynous flower ဖြစ်ပါတယ်။ဒါဆိုလို့ရှိရင်ဆီယမားကဧကရစ်ပွင့်ကိုပြထားတာပါ။ဒါဆိုလို့ရှိရင်ကြောင်ရှောင်ပွင့်ကိုပြထားခြင်းဖြစ်ပါတယ်။ Calyx တင် Calyx ဆိုတာပွင့်ဖက်အုံလိုက်ကိုခေါ်တာပါ။တစ်ဖက်ချင်းဆိုဆီယမားတို့က sepal လို့ခေါ်ပါတယ်။ sepal 5ခုရှိပါတယ်။ sepalia ဆက်ပါတယ်။ five long ဓမ္မဟုတ်ရင် tutit ဒီမှာဆိုရင်သွားပုံလေး tutit ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်။တစ်ခါတရံမှာ bilabiate two lips နှကန်းခွဲပုံစံမျိုးဖြစ်နိုင်တယ် irregularly callous တွေအနေနဲ့လည်းရှိနိုင်တယ် imbricate or rarely velvet in part ဒီပွင့်ပတ်လေးတွေရဲ့အဖူးဖွားမှာဘလို့စီစဉ်နေလဲဆိုလို့ရှိရင် imbricate အဖက်တစ်ဖက်ကဝင်မယ်တစ်ဖက်ကထွက်နေပြီးတော့ကြံတဲ့အဖက်သုံးဖက်က twist ဖြစ်နေတာမျိုးတွေလည်းရှိတတ်တယ်လို့ velvet အနေနဲ့လည်းအဖူးဖွားမှာရှိနိုင်တာလည်းရှိပါတယ် velvet အနေနဲ့ကတော့ရှားပါပါတယ်ဒါကတော့ပွင့်ချက်ပုံကို corolla လို့ခေါ်ပါတယ်ပွင့်ချက်တစ်ဖက်ချင်းဆိုရင်ဆီယမားတို့ petals လို့သုံးပါတယ် petals 5ခုရှိပြီးတော့ united in funnel shape ဒီမှာဆိုရင်ကရော့ပုံနဲ့တွေ့ရမှာဖြစ်ပါတယ်တစ်ခါတရံမှာ bilabiate two lips နှကန်းခွဲပုံစံအနေနဲ့လည်းရှိပါမယ်သူ့ရဲ့ဖူးထွင်းစား activation of petals ကိုပြောပါဆိုလို့ရှိရင် descending imbricate အနေနဲ့တွေ့ရမှာဖြစ်ပါတယ်androsian ကိုကြည့်မယ်ဆိုရင် androsian ကဖွေငါအုံလိုက်ကိုခေါ်တာပါတခုချင်းဆိုဆီယမားတို့ဟာ stamen လို့ပြောပါတယ် stamen မှာအပိုင်းနှစ်ပိုင်းရှိပါတယ် anther နဲ့ filament ရှိပါတယ်အဲ့ဒီ stamen ဒီ၄ခုရှိပြီးတော့ dynamus filament နှစ်ချောင်းကတူပါတယ်နောက်ထပ်နှစ်ချောင်းကရှည်ပါတယ်ပြောချင်တာက anther နှစ်ခုတည်တူတယ်နောက်ထပ်နှစ်ခုတည်ရှည်တယ်ဒီလိုမျိုးပြထားတဲ့ဒီပန်းဝင်သုံးဝင်လုံးဒီ dynamus stamen တွေကိုပြထားခြင်းဖြစ်ပါတယ်dynamous statement တွေကိုသိရအောင်ပြထားတာပါ posterior statement ဒီ reduce ဖြစ်တာလည်းရှိသလိုတစ်ခါတစ်ခါ statement နှုတ်မြုံနေပြီး reduce ဖြစ်သွားသလိုလုံးဝမပါရှိတာလည်းဖြစ်နိုင်ပါတယ်ဒီ statement တွေဟာ corolla ကျုပ်ရဲ့အောက်ခြေမှာသာလျှင် basal part မှာလျှင် inserted ထိုးထွက်နေတာဖြစ်ပါတယ် anther တွေဟာအခန်းနှခန်းရှိပါတယ် dynatic လောင်းကြီးကျုပ်တဲ့တဟေးဆန် anther တွေရဲ့အခန်းအရှိတိုင်းအကွဲတာကိုတွေ့ရမှာဖြစ်ပါတယ်Kinesian ဆိုတာမအင်္ဂါအုံလိုက်ကိုခေါ်တာပါတခုချင်းဆိုဆီယမားတို့ကကပယ်လို့ခေါ်ပါတယ်ကပယ်နှစ်ခုရှိပါတယ် syncopate ကပယ်ကြီးဆက်ပါတယ်ဒါဟာ terminology အနေနဲ့တကယ်လို့သုံးတာပါကပယ်ကြီး united ဖြစ်ပါတယ်တခါတရံမှာ ov တွေဟာ unilocular အခန်းတစ်ခန်းနဲ့နေနေလည်းရှိပါတယ် ovule တွေအများကြီးပါပြီးတော့ anatrophils inverted ဖြစ်တဲ့ ovule တွေပါပါတယ် superior အမြင့်ဒီမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ hypogynous flower ဖြစ်တဲ့အတွက်ကြောင့် ovary သည် superior အမြင့်အင်္ဂါဖြစ်ပါတယ် presentation ချက်တိုင်းဘယ်လိုဆက်လဲဆိုရင် axil ဝင်ရိုးစီတယ် sometimes တစ်ခါတရံမှာ parietal ovary နယံကနေ ovule တွေနေရာအနှံ့ထွက်တဲ့ parietal presentation ဖြစ်ပါတယ် style သည် simple ဖြစ်ပါတယ် filiform အချီမြင်တဲ့တူတဲ့ tract like ပုံစံဖြစ်ပြီးတော့ stigma သည် bilobed အဝိုင်းနှဝိုင်းရှိပါတယ်ဒါမှမဟုတ်ရင်အပုနှစ်ပုဖြစ်တာပေါ့သူမှာဗာလေးထူးခြားလဲဆိုတော့ဒီ family မှာဆိုလို့ရှိရင်တိတာထင်ရှားတဲ့ flashy အသားထူတဲ့ annular အရင်လိုက်ရှိနေတဲ့ hypogynous disc ပါတာကိုတွေ့ရမှာဒီ disc ဒီ ovary ရဲ့ပတ်ပတ်လည်မှာရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒီပုံလေးကတော့ TSO ovary ကိုဖြတ်ထားတာကိုပြထားခြင်းဖြစ်ပါတယ် fruit type ကိုကြည့်မယ်ဆိုရင် lobuli cereal or subsidiary bivalve capsule အကွဲတဲ့အသီးမျိုးစားဖြစ်ပါတယ်အခန်းအရှိတိုင်း longitudinally တိုင်းအကွဲတဲ့အသီးမျိုးစားဖြစ်ပါတယ်ဒီမှာဆိုရင်ဆီယမားကဒီအပင်မှာဆိုလို့ရှိရင် Ticomas stan ကို bivalve အချောက်ပါကွဲသွားတဲ့ပုံလေးတွေကိုပြထားခြင်းဖြစ်ပါတယ်စိန်သူကျူရဲ့အသီးကြောက်ကလေးပါဒါလေးကတော့အသီးစုလေးပါ Capsule sinks berry like on ideation တစ်ခါတစ်ခါမှာ berry like ပုံစံမျိုး ideation မအကွဲသည့်ပုံစံမျိုးလည်းရှိတတ်ပါတယ်ဒီအသီးတွေကတော့ဒါကတော့ကြောင်ရှာသီးပါဒါလေးကတော့ Porosilan Indican ဆိုတဲ့အပင်ကိုပြထားခြင်းကြောင်ရှာသီးနဲ့ဒါကကြတော့ဖက်တန်းကိုပြထားခြင်းဖြစ်ပါတယ်စီရီယာဆိုလို့ရှိရင် Endosperm မပါရှိပါဘူး Often wind
တောင်ပန်းနေများသောအဖြစ်ပါပါတယ်ပုံမှန်ပြထားသလိုပါပဲတောင်ပန်းနေပါပါတယ်အန်ဗိုင်ရိုပင်လောင်းလေးရာစတိတ်ဖြောက်တန်းပါတယ်ဒီဝင်းစီတွေဟာသူတို့ဒစ်ပတ်ဖြစ်တဲ့အခါမှာလေအားဖြင့်ဒစ်ပတ်ဖြစ်ကြပါတယ်ဒါကြောင့်မို့လို့ရေသူတို့ရဲ့အဆီရေအပေးပတ်ဝင်ခြင်းမှာဝင်းလေးတွေပါတာကိုတွေ့ရမှာဖြစ်ပါတယ်ဒါဟာဆိုလို့ရှိရင်ကြောင်ချာစီပါဒါလေးအားဆိုရင်အာဖရိကန်ကျူးလေးရဲ့
kilas nga kushi baare. Quinka tare twaja kilas liria sabare. Corula ga ye twa nga kushi baare. Quinka tare tingita ro corula liria le sabare. And Rosian ga di dynamo sura di 2+2 anine shi baare. Takama stemmen no parare shi the loo. 2 for dine 3 stemmen no nita ro dodole go shaba baare. 3 stemmen no stemmen nine le shi baare. Kinesian ma solo shi. Nakushibare, Quinza Quimbaitara Dwejao, Dicaberia, Sabare, Superior, Overipare, Systematic relationship in inner suing, the family are closely related to scapulary C, Jabsam Yuine, Nimemu, Shibare. Economics important in inner solution, Toma Quirabare, Timba Gili tree, Tema Beda Penia solution, Patan, Jamsha, Ekere, Jema Jolan Sure Penia, Tema Be a Penny, Osupipare. Now Osu to Pugaro, a last sighted Penine, to go, Tomare. Saint the Jew, Tico Master, Swin, Saint the Juba, Ornamentus, and Inet Tomare. Campit species, Sure, English Nene, Swin, Toka, Penale, Ornamentus, a last sign in it, Tone, African Julia Gule, Siamarua, a last sight Penine, Tomare. Now to Pugaro, Avenue, a Yayan at Penine, Tona, Egrego, a Yayan at Penine, Tomare. ໃສ່ແມ່ນປຽນແລະອຍຍາແລະອເປນີ້ແລະຕົ້ມມາໄດ້ດີຕັງງານສາຫູ້ຊາບີແລະຄາມາສະມາຣີອເນີແລະສຸຍດີອເປນີ້ຫາກອສໂມໂພລິຕັນດິດສະຕຣິບິວຊັນກະບາຫນ້າປາຍອອກແປນຫນ້າມາໄດ້ດີປິກໂນເນຊີຟາມິລີໂກທຣັມເປດຄຣີເປີຟາມິລີຈັກກາຣັນດາຟາມິລີປິກໂນນີຍາຟາມິລີໂລແລະຂໍວ່າໄດ້ອເປນີ້ຫາວູດີປລັນຕິມາເປນີ້ຜິດວ່າໄດ້ If you more or habesian plants, and as you are darling, pimpyori, chipare. Doromyamyagar or linos, the manway bini chite, clavi, twedati, pipibido, dandres de, twini, jipada nine, druria, tweda jabare. Area roots ninegaro, shababare. Dear peneha, junip chipare, who anatomy dine, yango, junip chipare, chafam dine, duvau. Pajaulesuma anomalous secondary thickani shibare, tahale, di family ma, universal occurrence and in a triaraba. Nyadoapita ornamentus and in a sibuare, pajaulesu in truye, tida tinshare, jubula flowers di jauba. Picnonesi and lacanaria, predominantly lineals, timabini pipare, a yuaka compound lipipiro. Amiere opposite your sign trapare, tamamoe, war, survivor trapare, most commonly penately compound, yado apicatria, yaragaro, namwe than your bounty trapare. Pamwingo jimesu in Pamwinia, taubare, lala papa jaya shie, psychomorphic flowers, a chominia Pamwini trapare, and daria conifer in verse, arch, congong lady in a pinibare. Tuma, numerous ovu, ovu de miai pavio, silicon like woody capsule, chipare, a quedi musari chite, a cigar, notch, gibido, wind, tamme pavare, ne, and do spamme, a citrin sam, mapashiba. Economies important and in a solution, timber yili plants, chipare, timau bevare, dime, sozi soluare penny, bevare, ornamente, a la site penny, tomare. Dislike our self assessment questions and in a piece and have it over. Josabi Pietis Jemare, and now Marty Che Pilile, Popia Tabare, Jesu de Mare.